church board ကဆုံးဖြတ်တဲ့အတိုင်းပဲနောက်ဥပကနေစပြီးတော့12နာရီခွဲကနေကျွန်တော်တို့အစာရှောင်ဆုတောင်းမယ်ပြီးတော့မှတနာရီမှာကျွန်တော်တို့တတရကောင်းကင်တမန်သတင်းစကားကိုကျွန်တော်တို့ကြွေးကြော်ဖို့ဖြစ်တယ်ဒီသတင်းစကားကကျွန်တော်တို့အတွက်သေရရှင်ရေးကိစ္စဖြစ်တယ်ဘာကြောင့်ဒီကနေ့ကျွန်တော်တို့အသင်းတော်ထဲမှာမပူမအေးနဲ့ဒီအခြေအနေမျိုးကိုကျွန်တော်တို့ရင်ဆိုင်နေရတယ်လဲဆိုလို့ရှင်ကျွန်တော်တို့တူးစီရဲ့အတွေးအခေါ်ကျွန်တော်တို့ရဲ့အသည့်ဆုံးဖြတ်ချက်အမားအမှန်ဆုံးဖြတ်ချက်အော်တာပါစိတ်ထဲမှာဆိုလို့ရှင်လောကနီးတူကျွန်တော်တို့ခံယူထားတဲ့အတွက်ကြောင့်ဖြစ်တယ်နော်ဒါကြောင့်မို့ဒီသတင်းစကားကိုလာပါပထမတစ်ပတ်မှာဆိုလို့ရှင်ဗျာဒိတ်ကျမ်းကသားရဲ့အကြောင်းကိုကျွန်တော်တို့လှစ်လာမယ်အဲ့ဒီမှာဘာပါတယ်လဲဆိုတော့သားရဲ့ဆိုတာနောက်ဆုံးတော့စာတန်ကိုကိုးကွယ်တာပဲစာတန်ကနေဘာလုပ်လဲဆိုတော့ကဘာလုံးဆံရအုပ်ချုပ်ရေးအာဏာကိုကဘာလုံးဆံရအုပ်ချုပ်ရေးအာဏာကိုစာတန်ကပေးလာတယ်ဒါတွေမကဘူးကဘာလုံးဆံရအုပ်ချုပ်ရေးစနစ်ကိုလည်းပဲစာတန်ကပြောင်းလဲပေးလာတယ်အုပ်ချုပ်ရေးစနစ်တွေနော်ယောမရဲ့အာဏာရတဲ့အချိန်တုန်းကအုပ်ချုပ်ရေးစနစ်က၄မျိုးတောင်ပြောင်းသွားခဲ့တာနော်ဒါကိုကျွန်တော်တို့လစ်လာမယ်နဂါးဆိုလို့ရှိရင်ဖျားကိုစန့်ကျင်တဲ့အာဏာတွေကိုဆက်ပြီးတော့ပေးနေတုန်းပဲဒီကနေ့เนาะဖျားသခင်ကိုပုံကံဖို့အတွက်ဒါကြောင့်မို့ကျွန်တော်တို့ကဘာလဲဆိုတော့ဗျာဒိတ်ကျမ်းအခန်း23မှာသားရဲကိုရှစ်ခိုးတယ်နဂါးကိုကိုးကွယ်တာအတူတူပဲဆိုတော့ကျွန်တော်တို့ဖော်ပြထားတယ်နောက်နံပါတ်နေ့တစ်ချက်မှာဗျာဒိတ်ကျမ်းတဲ့ကမြေကြီးတဲ့ကသားရဲကိုကျွန်တော်တို့ဒုတိယတစ်ပတ်မှာကျွန်တော်တို့တွေ့ရလိမ့်မယ်ဒါကအမေရိကန်အကြောင်းကိုတမန်ကျမ်းစာတမန်တည်တည်ချာချာဖော်ပြထားတယ်။နော်အမေရိကန်အကြောင်းကိုတော့ကျွန်တော်တို့တည်တည်ချာသိတဲ့နေ။တခြားသားရဲနေတဲ့မတူဘူး तू อ่ะ။နော်မြေကြီးတဲကနေပဲထွက်လာခဲ့တာ။1900နဲ့တခုနှစ်မှာဆိုလို့ရှိရင်အမေရိကန်နိုင်ငံရဲ့လူဦးရေက2,600ပဲရှိတယ်။နော်1986မှာ2,800ရှိလာတယ်။1800မှာများလာတယ်ဒီကနေ့2010မှာဆိုလို့ရှိရင်သန်းပေါင်း306သန်းဖြစ်လာတယ်ဒီနိုင်ငံဟာဆိုလို့ရှိရင်ကမ္ဘာရဲ့စူပါပါဝါဆိုတာကမ္ဘာရဲ့အာဏာတကိုးเนาะကင်ထားခဲ့တာသူကနေပြီးတော့အဲ့ဒီဂျိုငယ်ကိုပြန်ပြီးတော့အာဏာရအောင်ပြန်လုပ်ပေးမယ်ဆိုတာကိုကျွန်တော်တို့ပေါ်ပြထားတယ်နောက်တတိယတစ်ပတ်မှာဆိုလို့ရှိရင်သားရဲ့ပုံစံရုပ်သွင်းနေသူတို့ရဲ့အကျင့်စရိုက်တွေကဘယ်လိုလဲဆိုတာကိုကျွန်တော်တို့လစ်လာမယ်။ဟိုခေတ်ဟိုခါတုန်းကလည်းပဲဒီအတိုင်းပဲပြန်ပြီးတော့သွတ်သွင်းမယ်ဆိုတာကိုကျွန်တော်တို့တွေ့ရမယ်။နော်ကျွန်တော်တို့ရဲ့အခြေအနေကကျန်းစာတွေကဘာနဲ့ပေါ်ပြထားတဲ့အတိုင်းပဲဝတ်ပြုကိုးကွယ်ခြင်းနဲ့ပဲဆိုင်မယ်။နော်ဒါကြောင့်နောက်နံပါတ်4မှာဆိုလို့ချင်းယောမရဲ့ကဘာလုံးဆန်ရအုတ်ချုံမှုစနစ်ပုံရိပ်ကကျွန်တော်ဒီနောက်ဆုံးခေတ်မှာကျွန်တော်တို့မြင်လာရလိမ့်မယ်။နော်ယောမရဲ့အုတ်ချုံတဲ့ပုံစံကဘယ်လိုလဲဆိုတာကိုတော့ကျွန်တော်တို့ကဝိုင်းဝန်းပြီးတော့တစိ့ကနှစ်ခုပဲရှိတယ်။ဘုရားသခင်ကိုရဲ့တစိ့နဲ့စာရန်ရဲ့တစိ့ဆိုတာနှစ်ခုပဲရှိတယ်။တစိ့သုံးခုမရှိဘူး။ဒါတော့ဒီကနေ့ကျွန်တော်တို့ရဲ့အမားအမှန်ဆုံးဖြတ်တဲ့နေရာမှာကျွန်တော်တို့ရဲ့စိတ်အတွေးအခေါ်တွေထဲမှာကျွန်တော်တို့ဘာကိုခံယူထားသလဲ။ပတ်ဝန်းကျင်ကလှုပ်လို့ကျွန်တော်တို့လိုက်လှုပ်ရတယ်ဆိုလို့ရှိရင်ဒါကဘုရားသခင်ရဲ့တစိ့မဟုတ်ဘူး။ဒါအနေအရေးကြီးရေးကြီးတယ်။ဒါတော့ဒီကနေ့မှာအချိန်ရှိတဲ့အချိန်မှာကျွန်တော်တို့ဘုရားသခင်ရဲ့တစိ့ကဘာလဲဆိုတော့ကျွန်တော်တို့တည်တည်ကြာခွဲခြားဖို့တော့ဘုရားရှင်ရဲ့ဂုဏ်တော်အနန္တကိုစာရန်ကတော့မမြင်ရတဲ့နေရာကနေပုံကန်တယ်အသင်းတော်ကတော့ယူပကြမြင်ရတဲ့ဘက်ကနေပြီးတော့ရှုတ်ချတဲ့သူတွေဖြစ်တယ်နောက်ပစ္စမအပမှာဆိုလို့ရှိရင်နှုတ်ကပတော်ရဲ့အခွင့်အာဏာတစိ့ကဘာလဲဆိုတော့ကျွန်တော်တို့လစ်လာမယ်နောက်ဆုံးကာလမှာစာရန်မနစ်သက်တဲ့သူနဲ့နစ်သက်တဲ့သူဆိုတော့ဒီနှစ်စုပဲရှိမယ်နာမ6မှာဆိုလို့ရှိရင်ငကားရဲ့အမိတ်အာနာတစိ့ကိုကျွန်တော်တို့တွေ့ရမယ်ဒီကနေ့ကျွန်တော်တို့ပြောပြောနေတယ် micro chip တွေဒီဘာခုတ်တွေဒါတွေကသားရဲ့တစိ့မဟုတ်ဘူးအသင်းတော်တော့မှလည်းကြွေးကြော်နေတယ်ဒါကြောင့်ဒီလက်စားမှုကိုကျွန်တော်တို့သိသိကြကြနားလည်ဖို့လိုတယ်တစိ့ဆိုတာဒီ micro chip မဟုတ်ဘူးတစိ့ဆိုတာဘာလဲဆိုတော့ကျွန်တော်တို့ရဲ့ autopa စိတ်ထဲမှာကျွန်တော်တို့ဘာကိုခံယူထားတယ်လဲကျွန်တော်တို့ခံယူထားတဲ့ခံယူချက်ဒီအဲ့ဒါတစိ့ပဲဖြစ်တယ်ကျွန်တော်တို့အော်တာပါစိတ်ထဲမှာဖျားသခင်ရဲ့ပညာတရားကိုကျွန်တော်တို့ထက်သွင်းထားတယ်ဆိုလို့ရှိရင်ဖျားသခင်ရဲ့တစိ့ပဲစိတ်အာယုံမှာဆိုလို့ရှိရင်ကျွန်တော်တို့ခံယူထားတာ
ပညာတရားလားဒါမှမဟုတ်ဘာတွေခံယူထားတယ်လဲဆိုတဲ့အကြောင်းကိုကျွန်တော်လေ့လာမယ်။နောက်တစ်ခုမှတော့ဘုရားသခင်ရဲ့အမျက်တော်ဘုရားသခင်ရဲ့အမျက်တော်နဲ့စပြေးရည်နဲ့နော်မီးလျံနဲ့ဘုရားသခင်ရဲ့နော်ကန့်နဲ့ရောတဲ့မီးနဲ့ခွက်ဖလားနဲ့ဒါတွေကအတူတူပဲ။ဒါကြောင့်လို့ဘယ်သူကတောက်ခဲ့ပြီးပြီလဲ။ဘုရားသခင်ရဲ့အမျက်တော်ကိုခရစ်တော်ကကျွန်တော်တို့ကိုးစားတောက်ခဲ့ပြီးပြီ။ဘာကြောင့်နောက်ဆုံးကာလမှာနှစ်ပေါင်းတစ်ထောင်ပြီးမှလူတွေကဖြစ်စည်းသွားတယ်လေဆိုတော့ခရစ်တော်သူတို့ကိုစားအသေးခံခဲ့တာကိုလက်မခံဘဲနဲ့သူတို့ကိုယ်တိုင်ခံယူမယ်ဆိုတာရွေးချယ်တဲ့အတွက်ကြောင့်ဖြစ်တယ်တဲ့ဒါကြောင့်မို့အလုံးစုံသောအာမခံဟာတဲ့ကျွန်တော်တို့အတွက်စွန့်တဲ့ယေရှုခရစ်ရဲ့ကိုခန္ဓာနဲ့သွေးနဲ့တစိမ့်ခတဲ့ပဒိညာဟာဆိုလို့ရှိရင်ကျွန်တော်တို့အလုံးစုံအာမခံဖြစ်တယ်ဒါကိုကျွန်တော်တို့တည်တည်ကြာကြာနားလည်ပြီးတော့ဆွဲကင်ထားဖို့ဘုရားသခင်ရဲ့မေတ္တာမှာလုံခြုံတယ်တရားမြတ်တမှုကိုကျွန်တော်တို့မြင်ရလိမ့်မယ်ဆိုတော့ကျွန်တော်တို့ပြရမယ်နောက်ဆုံးမှလို့ချင်းဘာဘူးလုံရဲ့ငင်းစေခြင်းမိခိုးမိလျံဆိုတာဘာကိုပြောသလဲနော်အဲ့ဒီမိကဘယ်သူတွေနေရမှာလဲဆိုတာကိုကျွန်တော်တို့လစ်လာမှာနော်ဒါကြောင့်မလို့လွန်ခဲ့နောင်လာမယ့်အပကနေစပြီးတော့ church board ကတော့ကျွန်တော်တို့ကို divine service အပြီးနဲ့အဲ့ဒီ revival အပီးမှာအစမှာဆိုလို့ရှိရင်အစာကျွေးဖို့တော့ဆုံးဖြတ်ထားတယ်။ဒါပေမဲ့နောက်အပမှာတော့ကျွန်တော်တို့အစာရှောင်ဆုတောင်းခြင်းနဲ့ပဲကျွန်တော်တို့စမယ်။နော်။ကျွန်တော်တို့နိုင်ွယ်ကျွန်တော်တို့ဆုတောင်းပြီးမှဒီနှုတ်ကပတော်ကိုကျွန်တော်တို့လစ်လာမယ်။နော်။နောက်အပတွေမှလာတဲ့သူတွေရဲ့အာဘော်အပေါ်မှာမူတည်ပြီးတော့အစာရှောင်ဆုတောင်းတာမတနိုင်ဘူးစားခြင်းတယ်ဆိုလို့ရှိရင်ရှိတဲ့လူဦးရေအပေါ်မှာကျွန်တော်တို့မူတည်ပြီးတော့ကျွန်တော်တို့အစာအစာကိုပြင်ဆင်ပေးမှဖြစ်တယ်နော်။အားလုံးကြွရောက်ကြဖို့เนาะတရားနာကြဖို့ကျွန်တော်တို့ဖိတ်ခေါ်ပါတယ်